ကျွန်တော်ကတော့ထွန်းလင်းဆိုပါရန်ကုန်ကွန်ပျူတာတက္ကသိုလ်ကနေပြီးတော့ဟိုကျောင်းပြီးခဲ့တာပေါ့နော်ဆရာမနဲ့ကတော့လောလောဆယ်အခုဒီပလဲရဲနာ training မှာအတူတူဟိုစာသင်တယ်နောက်တစ်ခုကကျတော့တီချာကကျတော့ဒီပေါ့ဟို software ဟောက် software ရေးတယ် software ရေးတဲ့အချိန်မှာကျွန်တော်ဘက်ကပါတယ်ကူညီပေးနိုင်လဲဆိုတော့ဒီဟောပေါ့ infra ဘိုင်းပေါ့နော် infra ဘိုင်းဆိုတော့ software တွေလိုအပ်တဲ့ network တွေ server တွေနောက်လိုအပ်တဲ့ကွန်ပျူတာတွေနောက် wifi ကိစ္စတွေအဲ့လိုဟာမျိုးတွေကအစားကျွန်တော်တို့ကစီစဉ်ပြီးတော့တက်ချက်ပေးရပေါ့အဓိကဘာလို့လဲဆိုတော့ကုမ္ပဏီတစ်ခုမှာက software တစ်ခုတည်းနဲ့လည်းလုံလောက်တာမဟုတ်ဘူးလေဟိုလိုအပ်တဲ့ PC ဘိုင်းတွေလိုအပ်တဲ့ network ဘိုင်းတွေအကြောင်းကျွန်တော်တို့ဘက်ကကူညီပေးတယ်အဓိကဒီ share စီမှာဘာဖြစ်လာလဲဆိုတော့ software တစ်ခုပဲရှိတယ်ကျွန်တော်တို့နှစ်ယောက်ပေါင်းလိုက်တဲ့အချိန်တိုင်း one stop market လို့မျိုးဖြစ်သွားတယ်အဲ့လိုမျိုးကြီးရဲ့ကျွန်တော်တို့ကအတူတူလုံလောက်ခဲ့တာပေါ့ဒီမှာဆိုရင်ကျွန်တော်အဓိကတင်ပြပေးရတာကဟိုပါပေါ့နော် A+ B+ ဝါရင် network ဘိုင်းရဲ့ of course နောက်ပိုင်းခေစားလာတဲ့ office 365ဆိုတာရှိတယ်တော်တော်များများလဲကြားဦးမယ်တော့ထင်ပါတယ်ဒါပေမဲ့ office 365ဆိုလူတွေကဘာလို့သွားမြင်လဲဆိုတော့ပုံမှန်ကျွန်တော်တို့အပြင်မှာတင်တိုင်းရှိနေတဲ့ Microsoft Word, Excel, PowerPoint ဒါတွေကိုပဲသွားမြင်ကြတယ်တကယ်တမ်းအဲ့ဒါမဟုတ်ဘူးကျွန်တော် office 365မှာဘာတွေလုပ်မလဲဒီမှာအခုသူတို့တုံးလိုက်တဲ့ software တွေ Word တွေ document တွေရှိတယ်ဒီ document တွေကိုဘယ်လိုမျိုးထိန်းသိမ်းထားမလဲကိုယ့်ရဲ့အရေးကြီးတဲ့ data တွေတခြားလူစီကိုမရောက်အောင်ဘယ်လိုမျိုးလောက်ကြမလဲဆိုတဲ့ဟာမျိုးတွေရှိရယ် confidential ကိစ္စတွေပေါ့နော်အဲ့လိုဟာမျိုးတွေအတွက်ကိုဟိုဒီ admin level ရထိန်းကြောင်းနဲ့နောက်တစ်ခုကကျတော့ကိုယ့်ရဲ့အလုံးမှာဘလောက်ဒီ office 365နဲ့ပတ်သက်ပြီးတော့ဘယ် level ကိုလိုတာလဲဆိုတဲ့ဟာမျိုးတွေကိုတွက်ချက်ပြီးတဲ့ပိုင်းရင်ကျတော့ ID ရဲ့ administrator တွေကလိုအပ်တာလေအဲ့အတွက်အဲ့ဟာကိုကျွန်တော်တို့ကတင်နန်းပေးတာဒီတင်နန်းတက်မဲ့ UI ရင်တော့အဓိက user level မဟုတ်တော့ဘူး admin level သွားပြီးတော့ဖြစ်သွားတယ် Microsoft Office 365မှာက certificate တော့မဟုတ်တဲ့အချိန်မှာဘာဖြစ်လာမလဲဆိုတော့ဒီကိုကဒီတင်နန်းတက်လိုက်တယ်ပြီးသွားရင်အလုပ်ကိုတန်းဝင်တယ်အလုပ်ဝင်တဲ့အချိန်ကြာလို့ရှိရရင်ဒီအပြင်မှာလုပ်နေတဲ့ user experience မဟုတ်ဘဲနဲ့တကယ် administrator ID ဟို ID administrator level အထိကိုရောက်ပေါင်လို့ပြီးရင်နောက်တစ်ခုကတော့ကိုယ့်ရဲ့ working environment မှာဘလောက်ထိတိုးတက်လာမလဲဆိုတဲ့ဟာမျိုးတွေကိုကပြင်ဆင်နေလေးလာနိုင်တဲ့အနေအထားထိရောက်အောင်လို့ကျွန်တော်တို့ကတင်ပေးတာ။အလုတ်ကန်ခွင်လန်းကြီးကြတော့ဟုတ်ကဲ့များပါတယ်ခင်ဗျ။ဘာလို့လဲဆိုတော့ဒီအရာတွေကိုသုံးတဲ့ဟာတွေကတကယ် enterprise level ဒီမှာသွားပြီးတော့သုံးတာ။ပုံမှန် small and business ကကြတော့တိတ်ပြီးတော့မသုံးကြအောင်။အဲဥမာပြောရမယ်ဆိုရင်တယ်လီနော်တို့ပြီးရင်ယူနီလီဗာတို့ဒါတွေမှာဆိုလို့ရှိရင်အရန်သုံးကြတယ်ကျွန်တော်တို့ကိုယ်တိုင်လည်းအဲ့မှာလည်းလုတ်ခဲ့တယ်လီနော်လုတ်ခဲ့တယ်ခုနောက်ပိုင်းဆို Oracle နဲ့ကျွန်တော်လုတ်နေတယ်ကြားထဲမှာ MyTel လည်းလုတ်ခုတယ်ယူနီလီဗာနဲ့လည်းလုတ်ခုတယ်တကယ်သူတို့လုတ်နေတဲ့အချိန်မှာကြောက်ဒီအလုတ်ကပုံပြီးတော့တွင်ကျဲသွားတယ်ဟိုစူပေါင်းပြီးလုတ်နေရတယ်ဒီတယောက်အလုတ်ကိုဟိုမင်းမဲငါမင်းမဲလုတ်မယ်ငါပဲလုတ်မယ်ဆိုတာမျိုးမဟုတ်တော့ဘူးဒါအောင်မူတည်ပြီးတော့မှအလုတ်တွေခွဲလုတ်ကြတယ်ပေါင်းပြီးလုတ်ပြီးတော့မှပြန်ပြီးတော့စုပြီးလို့ရှိရင်သူတို့အထက်ထက်ထပ်ပြီးတော့အစင်းစင်းပေးလိုက်တဲ့ဟိုပါဘောเนาะဒီ document တွေပုံမှန်မူတည်ပြီးတော့ငါတို့ဘာတွေဆက်လုပ်ကြမလဲဘာတွေပိုကောင်းအောင်လုပ်မလဲဆိုတဲ့ဟာမျိုးတွေအဖြေကိုမြန်မြန်နဲ့မှန်မှန်ရှာနိုင်ကြအဲ့အတွက်ကျွန်တော်တို့ကဒီဟာကိုပေါ့ဒီတင်ကြားပေးတာပေါ့เนาะကျွန်တော်ကဒီမှာတင်နန်းတရဆိုရင်ဒီချိန်နဲ့အရင်တော့ကเจ้าမာတွေကအတူတူအလုပ်လုပ်ခဲ့ရတာเจ้ามา2010လောက်တည်းကအတူတူစာတင်တယ်အလုပ်လုပ်ခဲ့တယ်ပြီးတော့ကျွန်တော်အပြင်မှာအလုပ်လုပ်တယ်တီချေနဲ့လည်းတွဲလုပ်တယ်ခုနကပြောလိုမျိုးပဲတီချေက software လုပ်တဲ့အချိန်မှာကျွန်တော်ကကြတော့အဓိက hardware နဲ့ network ပိုင်းအောင်သွားပြီးသွားတယ်တီချေကကြတော့အဓိကတင်တာကကြတော့ software ပဲတင်တာကျွန်တော်ကကြတော့ computer တက္ကသိုလ်မှာပြီးတာက CD နဲ့ပြီးတာကို CD ဆိုတာကကြတော့ hardware တွေ network တွေအဲ့လိုအပိုင်းတွေပေါ့နော်အဲ့လိုမျိုးဟာနဲ့ပြီးပြီးတော့ဒီနှစ်ခုပေါင်းပြီးတော့လုပ်လို့ရှိရင်ပို့ပြီးတော့တိုးတက်လာမယ်လို့ယုံကြည်လို့လောက်ကြတာနောက်ကျွန်တော်အခုကျတော့ကိုပိုင်ကုမ္ပဏီလည်းရှိသွားပြီဟိုဒါလည်းတီချေလုံးနဲ့အတူလက်တွဲပြီးတော့လုပ်ခဲ့တာမဟုတ်လို့ဒီလိုမျိုးဖြစ်လာတာပေါ့2019လောက်ထဲကအတူတူပြန်ပြီးတော့တွဲကြတာအရင်တော့ကျွန်တော်ဝန်ထမ်းပဲအဓိကကိုစိတ်ပေါ်လဲမှုတည်တယ်ဗျကျွန်တော်ဟိုအလုပ်တွေတော်တော်များများလုပ်ပြီးတယ်တီချေစီမှာလည်းလုပ်တယ်စာရီလည်းတင်ခဲ့ဘူးတယ်တီချေစီကလည်းစာရီပြန်တင်ခဲ့တယ်ဒါပေမဲ့ဘာတွေ့လဲဆိုတော့တချို့လူတွေကျတော့ဟိုတင်နန်းလာလာတတ်တာမကြိုးစားတဲ့လူတွေအများကြီးပဲရှိတယ်ဟိုတကယ်လုပ်တဲ့လူတွေကြောင့်တကယ်ဖြစ်ချင်တဲ့လူကြောင့်ဘာမှလည်းမကြည့်ဘူးဟိုခုခေတ်ကလေးတွေပါဖြစ်လဲဆိုတော့ပတ်စံပဲကြည့်ကြတာများတယ်အခု intern တွေတော်တော်များများကျွန်တော်လည်းတွေ့နေရတာပေါ့နော်ဟိုပတ်စံဘယ်လောက်ရမှလုပ်မယ်ဆိုတာမျိုးတွေအဲ့လိုစိတ်မထားရင်တော့ပို့ပြီးတော့မြန်မြန်တိုးတက်တယ်ဘာလို့ဆိုဟိုလောလောဆယ်ကိုကငယ်တဲ့အချိန်မှာပတ်စံကိုမကြည့်နဲ့ပညာရအောင်ယူစူးစမ်း
จู่ๆวันนั้นเดินเล่นในเรือนเต็มมาจ้าวคุกเกจียายันตัวเดินนี่ละตัวเดินนี่ละก็ไอ้เช่นจ้าวเช่นมีอายุเท่าไรไหมตาเราคุกที่กูไปได้ไปเชื่อว่าลูกคุกตัวนี้น้องจ้าวว่าไม่เคยเนาะที่แท้ยังไม่รีดตัวเดินบุชีดีก็ตอนนั้นกูมีราซาเดตออกมาบ้างพี่เลยจ้ะกูมีราดีไหนส่วนบีมาเดลุยาเอสูเรสวยมีวิชิจาเอตัวเดิมมีอะไรก็แต่เกเรนกูมีราตั้งรู้ตอนเดินเรื่อยมาแล้วดูรู้ตีนมาไม่ตีนเลยโลจิกเกอแต่เกะดีช้าหายไปป้อมยอดตีนจาเลยไอ้ลูกมีเวทจ้ะโอ้ออฟฟิศ365คู่รอบไมโครซอฟท์365ลูกก่อจาเลยทุกทีมาบ้านอีบ้านเลยจ้ะบีมาตีนรู้ชิไมโครซอฟท์เวทเอเซซาดิซาเอลีเราไปตีนจาแต่แม้จ้ะโน้ว่าไอ้เลเวลตัวเราไม่โหถ้าอยู่ซาเลเวลเวชีแต่แกเอฟเอ็นเลเวลไอ้ที่แอนิเมชั่นยาเลเวลนะจ้ะเราดีไฟนี่ดีโปรดักต์นี่ก็ลงกูไปลูทิ้งจ้าออกมาเลยง่ายไอ้บิซี่ง่ายไอ้กูยีท่าไอ้กูยีจีไอ้สายก็ลงกูแต่ชาลูซี่ยาวามล่าสุดไอ้หามิวเลยกูก็มีบางสิ่งอย่างอ่ะสู้เองจ้าเลยไอ้สู้เองจ้าเราจ้ะโน้ว่าไปลูมึงทิ้งจ้าออกมาเลยสุดไอ้หามิวไปลูเลเวลที่ตัวจ้าออกมาเลยดีลูเรียบาลูเนบีเลยดีน่ารู้ว่าดีไฟนี่ทุกคู่อ่ะตุ้มชาลูซี่ยาวว่าเลยเป็นนี่อ่ะไปลูซี่ยาวว่าเลยเป็นนี่ไปแก้การเนบีอ่ะบัดดูว่าเบลล์ได้ด่าเลยอ่ะสาก็ลงทริสไลลูยาเลยไอ้ลูกมิวเลเวลที่อยู่จ้ะโน้ว่าเต็มบีอ่ะไอ้เราบาพี่ลามเลยสุดแต่แกก็มีจีเอชีเลยดีแต่ดีน้องรู้น้าจูนิเลว่าดีก็จูนิเลว่าสุดเลยจีเว่แต่เราไม่มาก็แต่แกเฮฟวี่ก็มีเลยมาไอ้ดีแอดมิสเตอร์เลเวลเนี่ยตัววิโรลูลูยาเลยนักข่าวจะลากาเลยยังก่อนเลยไอ้มาสุดชิ้นอันนี้ต้องดีในกรณีเรามาถ้าทางจะนักทางเราก็ช้าใจลูลีอีเว่เลยไอ้ลูเลเวลที่อยู่ตัวสิจินะตัวดีคลีเลยพอจะไอ้จะดาวดัดเดสลูจิลูชิ้นแล้วว่ากูว่าที่ปมันซาดิซายเลเวลยูซาเลเวลไม่พอดอกเป็นเนี่ยแต่แกเซียร์เลเวลเพี้ยตัวของลูเต็มไปจินะไอ้ด้วยเลยตัวนั้นผมก็เลยว่ามาบ้านอีสิเลยสุดดีที่ไหนของทีมผมจะก็อะไรก็ได้ทีมผมยาวผมแบบไม่คุ้นสมัยตัวพี่อ๋อปัตนาพี่ยังเลวอะไรแล้วที่เช้าก็จะรอไม่คุ้นสมัยปัตนาพี่พี่สุดเองนะว่าไม่คุ้นสมัยแสดงพี่แกยาร์ใช่นะแสดงพี่แกยาร์เลยลูกอ่ะทีมไม่มายาร์ไม่ทีมไม่ยาวตัวเราคุ้นไม่ผิวไอ้ลูกมีอะไรก็ใช่ไอ้ไรก็จะนั่นว่าจะคุยอ๋อเล่าถ่าย